Sugo Tang Tango and Nangazabi, Tiny Fla, quarter finals in Gotan Land and get it. Mamolin Noya left for Warrior, then Jango Tinsa, Bejamare. Tang Bolon Logaya, Sena, Jimare, Pangueta Coupete, Tiny Fla, Pangueya, Dudias and Poison Ego, Mala Satoya Nega, Shimpian Gazage, Amaro. Mamolin left for Warrior, then Sugo Tang Tango, Kakaka and Nayashi on Shimpian Gazage, B. Quarter finals in Gotan Land and get B. Pibare. Mala Satoya Nega, Shimpian Gazage. Lafon Warrior then as you go Taino ye, Tiny Pla to the Asin Poison Maro, Lafon Warrior, the Yan Nibia di Kamaga. Puerto Quim Piausoni, Mamang Ringo, at the Yan Digas of the Marine drop up, be Sugo Tango ship Yangazazi Gavare. Tiny Wankala then ye take that to some move to the Eri Poisona, Poisarega. The Panatapa appear at Hope out Tices and Mure, Pilo Nangaja Raja. There's a move Pinta Lagabi, Sugo Tang the Yan Tices and Murego, Lafon Warrior, the Yan Naka Lure, a cause of Hantan Nangaloda. စောစောစီစီဥဆောင်ကိုယ်တွေခွင့်မပြုပေးလိုက်ရတာဖြစ်ပါတယ်။ပွဲကစားချိန်မိနစ်20ကျော်မှာတော့လန်ဖုန်ဝါရီယာတင်းကစုကိုတိုင်းတင်းကိုအကောင်းဆုံးဖိအားပေးကစားနိုင်ခဲ့ပြီးပွဲကစားချိန်20နှစ်မိနစ်မှာဥဆောင်ကိုရရှိခဲ့ပေမယ့်ပွဲကစားချိန်30ကိုမိနစ်မှာစုကိုတိုင်းတင်းရဲ့ချေပါဂိုးကိုပြန်လဲခွင့်ပြုပေးခဲ့ရတာကြောင့်ပထမပိုင်းပြီးဆုံးချိန်မှာစုကိုတိုင်းတင်းနဲ့လန်ဖုန်ဝါရီယာတင်းကတ
FMY အသင်းကဒုတိယဦးဆောင်ဂိုးကိုစတင်ရရှိခဲ့ပေမဲ့ပွဲကစားချိန်68မိနစ်မှာစူကိုထိုင်းသင်းကဒုတိယခြေပါဂိုးကိုပြန်လည်သွင်းယူနိုင်ခဲ့တာကြောင့်ဒုတိယပိုင်းပြီးဆုံးချိန်မှာလည်းတစ်ဖက်နဲ့တစ်ဖက်ပေရလက်သာထွက်ပေါ်ခဲ့ပြီးပွဲပြီးဆုံးခဲ့ရပါတယ်။မိနစ်60ပြည့်တဲ့အထိအနိုင်ရှုံးမပေါ်ခဲ့တဲ့စူကိုထိုင်းသင်းနဲ့ FMY အသင်းဟာအချိန်ပို15မိနစ်စီဆက်လက်ရှင်ပြိုင်ကစားခဲ့ရပြီးပထမပိုင်းအချိန်ပိုမှာလည်းဂိုးတွေထပ်မံသွင်းယူနိုင်ခြင်းမရှိခဲ့တာကြောင့်အချင်းဘောပထမပိုင်းပြီးဆုံးချိန်မှာလည်းတစ်ဖက်ငကိုးစီနဲ့သာတေရရလက်ထွက်ပေါ်ခဲ့ပါတယ်အချင်းဘောဒုတိယပိုင်းမှာတော့လန်ဖွန်ဝါရီယာအသင်းကစူကိုတိုင်းအသင်းဘက်ကိုပုံမတိုက်စစ်ဆင်ကစားနိုင်ခဲ့ပြီးစူကိုတိုင်းနောက်ကလူတဦးကလန်ဖွန်ဝါရီယာအသင်းရဲ့ကစားသမားကိုပနတီအေရီးယားအတွင်းမှာပြစ်ဒဏ်ကျူးလွန်ခဲ့တာကြောင့်နှစ်ဝါတနီနဲ့ထုတ်ပယ်ခံခဲ့ရသလိုလန်ဖွန်ဝါရီယာအသင်းကလည်းရရှိလာတဲ့ပနတီပြစ်ဒဏ်ဘောကိုဂိုးဖြစ်ပြောင်းလဲနိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာလန်ဖွန်ဝါရီယာအသင်းကစူကိုတိုင်းအသင်းကို3ဂိုး2ဂိုးဆိုတဲ့ရလဒ်နဲ့အနိုင်ရရှိခဲ့ပြီးควอเตอร์ไฟแนนซิ่งကိုတက်လန်းနိုင်ခဲ့တာဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တာကတော့စူကိုထိုင်းသင်းကိုအနိုင်ကစားပြီးထိုင်းလီဖလားควอเตอร์ไฟแนนซิ่งကိုတက်လန်းနိုင်ခဲ့တဲ့မမောင်လွင်တို့ရဲ့လန်ဖွန်ဝါရီယာအသင်းကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ချစ်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်